ပေါ်စာတကရေ1358ခုနှစ်တောဒလင်းလာကြီးနေရန်ကုန်တိုင်းဗဟံမြို့နယ်မင်္ဂလာစေတမယုန်ကြီးအတွင်းဝယ်ဆင်းကျင်းပဖြစ်လို့အပ်သည်ညာဦးရန်ဓမ္မသဘင်ခန္ဓာဝယ်မင်္ဂလာတောင်ညွတ်မြို့နယ်မင်္ဂလာစေမိဘများနဲ့ဥဒင်းစိုးတို့အားယေရှုရဲ့တော်လခင်ကိုကြော်တင်စေစာ မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပဋ္ဌာန်းယထေသနာတရားတော်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာရုံပြုကာတိကျူဖတ်ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုစတင်ကြရအောင် ယောကပ္ပဂောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတ္တတတ။ယောနာထောဝိနိယမြာစွာတတဝါဣ။ချမ်းသာစီးပွားလိုလာတောင်းတဂုံပေါင်းခါသဖြင့် နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘဂောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေတဲ့တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလံလေးအသင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံး လောကဣဒယသတ္တလောကဤအကျိုးစီးပွားအလုံးကအတိတကရာနိဩစာအသက်ချိလက်အင်္ကာမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ငင်းကြီးဟုကျက်သီးထဘွယ်90အစုအလုံးခဲ့ရင်တော်မူရကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတော်မူရသည်ဖြစ်၍ ခေရန်လက်ချင်းမြန်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏိကတ္တတတဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောရတနာထသဝိနည်းများစွာတတဝါဤ ချမ်းသာစီးပွားလိုလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမှန်ကိုလျော်၍ခရောယုအကျိုးရှိခိုးခြင်းသည်အတုပဲဝတုစင်စစ်မသွေဖြစ်ပါစေတည်း ခံရတဲ့ဒေသနာအပိုင်း၁၁ဝိပါကတစ္ဆယောဝိပါကမြန်မာလိုပြန်တော့အကျိုးတရားဝိပါကဆိုတဲ့စကားလုံးကိုပဲမြန်မာလိုအကျိုးတရားလို့ပြန်ဆိုသလိုပါဠိစကားလုံးနောက်လိုက်ပြီးတော့လည်းဝိပဲလို့ဘာသာပြန်ရလေး ဝိပဿနာရေးတဲ့အခါမှာအတန်လက်ကိုကြည့်မယ်ဆိုလို့ရှိရင်စလုံးပေါင်းမှတ်တတ်တယ်ဝိပါကဆိုတဲ့ပုံမှာကာယိတတ်လိုက်ရုံနဲ့ဝိပါကပါဠိလိုဖတ်တော့ပါးစပ်ပုံအီတတ်တတ်ဖတ်တယ်မြန်မာရည်ရဲ့တန်လေတန်တာလိုက်တော်ဒီတဲ့အခါကျတော့ ဝိပါကဆိုတော့ပါသောပြည်တော်လေးပဲဝိပဲလို့ဆိုတဲ့အခါကျဘာကောင်းတာဖြစ်ပါလဲရှေးကစလုံးကိုကြည့်ပြီးတော့ဒါကအတန်ရဲ့ကြောင်းရမှုလို့ခေါ်တယ်။ဆရာမတကားမှာရှိရယ်ရှေးတော့အမှန်ဖတ်တော့အမှန်ဒါပဲကန်ကွိ့မှာပဲဖြစ်ဖြစ်ဘယ်ဘာသာစကားမှာပဲဖြစ်ဖြစ်ဒီလိုပဲရှိတယ်။ ညမဘာသာမှမဟုတ်အခြားဘာသာတွေမှာလည်းရှင်းတော့
chỉ bị đó đang giống đó là nhiều người đã đó mà xong rồi lại này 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 không chỉ đó mà giờ đấy phát đạt đang chỉ cho nhà mà ra cái gì đấy đấy mà phát cú nhà mà ra cái phát đạt được rồi đấy về phát đạt ra cái phải chịu chỉ là đấy phát đạt mà không bằng English là đã giải mã lên nhà chị ạ. Yêu khả năng ok, and old em lưu lưu yêu khả năng phát khả năng ok, nô lô mà phát khả năng nô lô phát. Nam yêu lịch sử lắm đấy. Dio dạ lô dù lô phát, dio dạ lô dù lô. Bi yêu đi dạ lô phát, bi yêu đi dạ quất. Về bà đã giải mã lên. ဖြစ်ဖြစ်ကြောင်းလေးတွေရှိတယ်။ဒါကြောင့်မလို့ဈေးတော့ပမာခတ်တော့။ဒီမှာလည်းဝိပါကဆိုတဲ့စကားလုံးကိုဓမ္မမဟုတ်ပြလိုက်တဲ့အခါကျတော့ဝိပဲ့ခေါ်တယ်။ကာလဝိပဲ့နောက်ဖို့တဲ့ဒီဝိပဲ့ကိုခံစားရတယ်ဝိပါကဝိကမလို့ချဘူးနဲ့။ဒီမှာစကားတွေမှာပြောနေတယ်ဝိပါက။ วิปากะကိုวิเวกကိုပြန်လိုက်တယ်ပတ်စောတံကြောက်သွားပြီးတော့ဘာကောင်းတံရောက်တယ်ဒါပြီးတော့ဒိဋ္ဌိဉာဏ်တွေမှာလည်းရှိရှေ့တုံးကိုကြည့်ပြီးတော့အတံကြောင်းလည်းမဟုတ်ဘူးခေါ်တယ်ဒါကတတိထားစရာလေးပြောပြတယ်ပင်ဆိုတဲ့စကားလုံးလေးပဲကြည့်ပါပတ်စောနဲ့ရေးထားတယ်ပင်လို့ပြီးပြီးသားသားဖြစ်တယ်လေ ရှိကစကားလုံးတစ်ခုထည့်လိုက်လို့ရှိရင်အတန်ပြောင်းသွားတာလေးတွေရှိတယ်။ဆိုပါတော့တိပင်းဟောရှေ့အသိဆိုရင်တိပင်းလို့ပဲခေါ်တယ်။ဒါပေမဲ့ရှေ့ကနေပန်းထည့်လိုက်တယ်ပန်းပင်ဖြစ်သွား။ပန်းပင်လို့ဆိုရင်ဝဲတယ်လို့ပြောကြမှာ။ဒီလိုသားကလေးလေးနဲ့နဲ့ခေါ်ရင်ပန်းပင်လို့ပဲခေါ်။ဟောဒီလိုပြောင်းလဲမှုတွေရှိတယ်။အဲ့ဒါလိုပဲ วิปากวิเวกဆိုတာကိုဘာကုန်းနဲ့တတ်တတ်နဲ့သွားပြီးတော့မရင်းနဲ့ပေါ့วิปากဆိုတဲ့စကားလုံးအတိုင်းวิปากวิเวกရုပ်ကြီးအတန်ကတော့วิเวกဒါပြวิปากဆိုတဲ့ပါဠိစကားလုံးရဲ့အဓိပ္ပာယ်ကဘာလဲမြန်မာလူမျိုးတွေနားလည်နေတာวิปากဆိုတာအကျိုးတရားမှန်ပါတယ်အကျိုးတရား စကားလုံးရဲ့အဓိပ္ပာယ်ပြည့်စုံစုံပြောမယ်ဆိုရင်ဝိပါကဝိဆိုတာလေးကအဓိပ္ပာယ်တစ်ခုပါကဆိုတာလေးကအဓိပ္ပာယ်တစ်ခုဝိဆိုတာဒီနေရာမှာမကျူဘူးဆိုတဲ့အဓိပ္ပာယ်ရတယ်ချူချာတယ်ဒီခုနဲ့ဒီခုသဘာဝချင်းမကျူတာလေဝိသဘာဝချင်းပဲချာနာနေတယ်အကြောင်းတရားလေး ဘာဝဉ္ဇဉ်ပညာချမ်းသာတဲ့အကြောင်းတရားဆိုတာဘာကိုပြောတာလဲဆိုကုသိုလ်နဲ့အကုသိုလ်ကုသိုလ်ကံနဲ့အကုသိုလ်ကံပြီးဘာဝဉ္ဇဉ်မကျူဘူးကုသလအနာဝိဇ္ဇဒုက္ခဝိပါကလည်းကုသလဆိုတာအပြည့်ကင်းတယ်ကောင်းမြတ်ချမ်းသာပေးတတ်တဲ့မှတ်လက်ခံရှိ အကုသမှာပါဝိသဒုက္ခဝိပါကလည်းအကုသိုလ်ကြတော့ပြည့်ရှိတယ်ဒုက္ခဝိပါကလည်းဆင်းရဲတဲ့အကျိုးပေးတယ်ဟောသဘာဝချင်းမတူကြဘူးအဲ့ဒီသဘာဝချင်းမတူတဲ့ကံကခုရဲ့ပါကအကျိုးလို့ပြောတာအဲ့တော့ဝိပါကဆိုတဲ့စကားလုံးကြီးကုသိုလ်နဲ့လည်းဆိုင်အကုသိုလ်နဲ့လည်းဆိုင်ကုသိုလ်ရဲ့အကျိုးကိုလည်းဝိပါက အဘုဒ္ဓရဲ့အကျိုးကိုဝိပါကကံတရားရဲ့အကျိုးတွေကိုဝိပါကတယ်။ဒါကဘုဒ္ဓမပြောရဲ့ကံမှာကံမဝိလေသာဝိပါကပေါ့။ဣလေသာဝကံမဝိပါကဝိလို့ပြောတယ်။အဲ့တော့နားလည်နေတာကဝိပါကကအကျိုးတရား
ဘာဝဇ္ဇပတုတဲ့ကုသကံအကုသကံတို့ရဲ့အကျိုးတရားလို့ပြောတယ်။ဒါဒီကုသကံအကုသကံရဲ့အကျိုးတရားမှန်မှန်များကိုဝိပါကလို့ခေါ်သလားလို့အေးစင်ရှိတာ။မေးစရာရှိတာ။ဒီဝိပါကဆိုတဲ့ကလေးကကုသကံအကုသကံရဲ့အကျိုးဖြစ်တိုင်းဝိပါကလို့မခေါ်ဘူး။ဆိုတော့ ဒီနေ့ကနေမှာရှိတဲ့ယုတ်တရားတွေရှိတယ်။စကုပ္ပတာရ၊သောတာပတာရ၊ခန္ဓာပတာရ၊ဇီဝပတာရ၊ကာယပတာရ၊အတာရယ၊ငါးခု။ဒီပတာရတွေအယောက်၅ခုရဲ့အကြောင်းတရားကဘာလို့ဆိုကံလဲ။အဲဒီကံရောက်ဖြစ်တဲ့ကံစားယုတ်တွေကိုတော့ဝိပါကလို့ခေါ်လာတယ်ဆိုမခေါ်ဘူး။တဲ့တဲ့တွေကိုဝိပါကလို့မခေါ်နိုင်ဘူး။သူတို့ကဒါဖြင့် ကံရဲ့အကျိုးမဟုတ်ဘူးလားဆိုဟုတ်တယ်ကံစားရုပ်တွေကကံရဲ့အကျိုးတွေပဲအကျိုးတော့မခေါ်တာဘူးဒီဝိပါဒဆိုတဲ့စကားလုံးလေးဟာကံနဲ့တူတဲ့ဟာမှခေါ်တယ်ခုနကကံစားရုပ်တွေကြတော့ကံနဲ့တူလားဆိုမတူဘူးဘယ်လိုမတူတာတော့ကံကအနန္တရာဟုတ်ကဲ့လား ကံကနန္တရာစေတနာကိုကံလို့ပြောတယ်စေတနာဆိုတာစေတသိက်နန္တရာကံစားရုပ်တွေကဘာဖြစ်ရုပ်တရားဟောရုပ်နဲ့နန္တမတူဘူးလေဘာဝါလည်းမတူဘူးဒါကြောင့်မလို့အကြောင်းဖြစ်တဲ့တန်တရားနဲ့တူတဲ့ဟာကိုသာလည်းဝိပါကကိုခေါ်တာမတူတာကြတော့မဟုတ်ဒါကဥပမာလေးတစ်ခုနဲ့စဉ်းစားကြည့်ရှင်းနေတာပဲ ပါဠိတို့ခလနမလို့အတိအဲ့ဒီအတိရဲ့ပါတဲ့အစိတ်ကလေးကိုဆက်ရတဲ့အခါကျဘယ်နှမျိုးထွက်လာတော့ကြီးစိတ်ကပါထွက်အမြင့်ထွက်အမြောက်ထွက်ပြည်စီတွေထွက်ရွက်တွေထွက်အကွက်တွေထွက်အသီးတွေထွက်အဲ့ဒီအချိန်မှာ အမြင်ဟာလည်းပဲဒီအစိတ်ကဖြစ်တာ။အညာဟာလည်းပဲအစိတ်ကဖြစ်တာ။ပင်စီလည်းအစိတ်ကဖြစ်တာ။အကန့်ခက်တွေလည်းအစိတ်ကဖြစ်တာ။အရွက်တွေလည်းအစိတ်ကဖြစ်တာ။အပွင့်လည်းအစိတ်ကဖြစ်တာ။အတိရလည်းအစိတ်ကဖြစ်တာ။အစိတ်ကဖြစ်တာဒီအများကြီးကိုအကုန်လုံးဖလားလို့ခေါ်သလားလို့ဆိုမခေါ်ဘူး။ ဒါလည်းအစိတ်နဲ့သဏ္ဍာန်တူတဲ့အစိတ်ပါတဲ့အတိကိုလည်းဖလားလို့ခေါ်တာအပွင့်ကိုဖလားလို့မခေါ်ဘူး။ဒါလောကမှာအကျိုးရှိတဲ့ဒီစကားလုံးတစ်ခုပြောတာဟုတ်နော်။စဉ်းစားကြည့်ရမှာကိုယ့်ရဲ့မျက်မြင်မှာပဲရှိလို့ရှိ။အဲ့ဒါကြောင့်မို့လို့အခေကရဆရာတွေကဒီနေရာမှာသူကဝိပက္ခဘာဝမပါဏာနာအရူပဓမ္မနာဝေဒံဇိဝစန္ဒ ဒီလိုကြီးတဲ့စာအဲဝိပက္ခဘာဝဆိုတာရင့်ကျက်တဲ့အနေထားတစ်ခုကိုအာပန္နံရောက်လာတဲ့အရူပဓမ္မနံနန္ဒယတသက်ရဲ့အဓိဝဆနာအမည်ပဲဝိပါကဆိုတာနန္ဒယတသက်ကိုတော့ခေါ်လို့ရတယ်ဘာဖြစ်လို့လဲအကြောင်းကံကနန္ဒယဖြစ်လို့သိတဲ့ကဖလားဆိုတာလဲအတိတသက်ကိုခေါ်လို့ရတယ်ဂျန်တဲ့အမြင့်ကိုဖလားမခေါ်ဘူး ပင်စီကိုဖလားမခေါ်ဘူးအကိုင်းငယ်ချက်တွေအရွက်တွေအပွင့်တွေကိုဖလားလို့မခေါ်ဘူးအတိတ်တည်းပြောတယ်ဆိုတာပေါ့ဒါဖြစ်လို့တူလို့အဲ့ဒီတဘောပဲဒီမှာလည်းနန်ဂျင်းတူတဲ့အကျိုးတရားကိုလည်းဝိပါကကိုခေါ်တယ်ဒါနဲ့မှတ်ထားမှာပဲအဲ့တော့ဝိပါကဆိုတဲ့အကျိုးတရားဒီနန္တရားကိုလည်းရှင်းညွှန်းပြောတယ် ကံရောက်ဖြစ်တဲ့ယုတ်တရားတွေကိုပြောချင်ကံစားရုပ်လို့ပဲပြောပါဦး။ဒီပါဠိတော်ကြီးတွေမှာကံစားရုပ်ဆိုတဲ့အတုံးမှာဟာတမျိုးသုံးမျိုးဆိုကတ္တရုပ်ကိုခေါ်တယ်။ကတ္တဆိုတာလုတ်ထားလို့ရတာဒီတဲ့ကတ္တဆိုတာလုတ်ထားလို့ဘာလို့လုတ်ထားလဲကံကိုလုတ်ထားလို့ကံကိုလုတ်ထားတဲ့အတွက်ကြောင့်ကံကထုတ်လုပ်တဲ့ရုပ်လို့ပြောကံစားရုပ်
Era wibaka pesiyo sere jagaro nema wibaka sere nandiyari gu yinyone kandiyari chuchite nandiyari gu yinyone tabawa jeme tuge wii tabawa jeme tuge kudoka akudoka nwe paka chuchite nandiyari holo tege ma kaya dame chuchite nandiyari gu paka pesiyo ก็ทำเป็นสี่เลยมั้งอาจจะลุกเป็นสี่ออกเดียวเนี่ยยังว่าเช่นเดียวกันเลยเนาะเป็นสี่อาสุรภาพชื่อสี่ที่สี่อินเนชุยคอลีเจสุกิเป็นสี่อาสุรภาพชื่อสี่นั่นแหละจังที่สี่นั่นแหละจังเบียร์ที่นั่นรูปเดียวแล้วจุดเดียวกันเลยเว้ยจี ก็เลยพิเศษอะไรคือเว้ยก็เลยพิเศษอะไรคือเว้ยพิเศษอะไรสุดเลยเจ้าหนึ่งในอีสานนะพ่อผมโบราณเดียร์เรามาเดชะเส้นนั่นจีเจ้าตัดตัดสุดอาชีพอาชีพตัดตัดสุดอาชีพใช่ไหมจีนเจ้าเจ้าอาชีพเรื่องสัตว์ก็จีนเอาไว้จะเอาทองยืนเดินข้างหน้าเจ้าเช่นเดียวกัน เอ้ยวิญญาณวิชาลุชินเดินข้างหน้าจะจำเสียตาเอาไว้จะพิเศษเดินข้างหน้าสวยเดินข้างหน้าจิ๋วเดินข้างหน้าพิเศษวิญญาณนั้นสวยเดินข้างหน้าจำเสียตาเลยวิญญาณพิเศษนามรูปันแต่เจ้าวิญญาณจำเสียตาเลยฮะจำเสียอะไรจิ๋วเจ้าแต่เจ้าบอกว่าตัวใหญ่กว่าเรา ปัจจุบันเราจำสิ่งที่ผ่านก่อนผ่านก่อนมีสิ่งรูปก่อนมีสิ่งผ่านก่อนตัวใหญ่ใช่ไหมจำไม่ใช่ตัวก็สแลสก่อนจำไม่ได้จำผ่านมีสิ่งแต่เช้ามาเราว่าเรื่องนี้เราเชื่อเลยก็ว่าเรื่องนี้เราอยู่ก่อนผ่านเรื่องนี้ก่อนผ่านก่อน ก็ดูว่าพันธุ์ไหนเราต้องชิลกันยัดก็หาก็สเลสก็เช่นเพราะฉะนั้นมันดีลก็สเลสก็มันเสียแต่เจ้าเนี่ยเจ้าดีสัตว์ตัวนี้ก็ดีอาจารย์นำเช่นเดียวกันนำเช่นเดียวกันทีนี้เนี่ยมาวิปากาลทีนั้นเราไปทำยังไง ชุดเราไปคุยในเรื่องตัวจูเลียตัวนี้ดีหรอที่สิ่งเด็ดๆจูเลียได้กูจีนตัวเจ้าเลี้ยงเป็นเช่นนั้นเอาวันนี้สั่งลิบิซีเรามาวิปากาเป็นเสียงอ้อสมเดียวเนี่ยสัญญาฮอนนะเนาะเอ้ยวิธีมันเต็มอุดมการณ์ดีในชีวิตเสียชื่อเสียงกูเรามา วิเวสัยอยู่ก่อนวิปากะวิเวสัยต้องได้เนี่ยชอบกุศลอากุตุเยจิวะคนละกุศลจันนารายากุตุเยจิวะอากุตุเยจิวะวิเวสัยคนละกุศลกุตุเยจิวะจันนารีเอริลูวิเวสัย เสียชื่อเสียงกูเรามาวิเวสัยสุดก็ได้ใช่ไหมเอริวิเวสัยอะไรเว้ยเสียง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 เ
ตะคู่เเละมันผิดสู้ละผิดสู้ไล่ตีนี่มาเอนเนอร์จีสรว่าชื่อตะคู่เเละคว้ายไล่เลยใช่มั้ยเอนเนอร์จีเนี่ยเวลาเราจะไปป้องสัมผัสเอนเนอร์จีผิดเนาะที่พวกเสร็จเนี่ยมาเนี่ยเอนเนอร์จีชื่ออ่ะตัวก็ป้องสัมผัสทุกคนแม้สักกว่าวินเนี่ยใส่สว่าตัวเนี่ยอยู่ชื่อเนี่ยอารมณ์ตัวเนี่ยอยู่ชื่อ
สักวันยังสักอย่างที่จะดูได้พิจารณาได้สมองกูถ้าเราใส่กันถ้าเราละใส่ได้คนคู่ถ้าเราเล่นนั่นตีนั่นสี่นั่นอีกอย่างก็ได้สี่วิธีนี้เรียกมันเรียกการะสุเสร็จได้คนคู่นี่ตัวชิคุตัวอยู่นี่กับชิคุชิคุสู้ไม่ได้ก่อนสรุปย้อนหลังเนี่ยเสร็จได้คนตัวปาวิ่งได้เอริชิคุคุ้นเสียงไหมสับเปล่าจะคู่ดีคุ้นอะไรไหมสุดเยอะกว่าเป็นอาชีพชีพ กามยาลูเวนซาดิชอบทำมองยังสักเรียลิกซาดิชอบทำมองต้องมียังเอ็ดีตัววัดยาลีเลยสูงดีมากสอนเอ็นดีเช่นนั้นครับวิเวสิกิมาเลยสัญญาสัญญาวิเวสิกิมาที่กุดอยู่เยอะ อาหิคุตลาวิเวสิกาชิคุมหาวิเวสิกาชิคุธรรมกุลเนปัตเตเดจูเนียเสชาภูชีเนนาวสังกุลเนปัตเตเดรูปาวสระกุลเยจูเนียเจเดรูปาวสระวิเวสิกานาภูอารูปาวสระกุลเยจูเจเดวิเวสิกาเนกุเมลีวาเยจูเจเดโคเซจูเจระ แต่ถ้าเรียนวิปากาเด็ดเต้าเนี่ยมันยังเต้าหนาเราพลาดเต้าหนาเนี่ยลูกพลาดเต้าหนาเราไปดูยี่เนี่ยในชาติคือเยอะแยะตัวเราไปดูได้จูเลยพลาดเสร็จสักแล้วก็เนี่ยจูเยอะแล้ววิปากาเนี่ยจูเยอะแม้เสียจูเราโพสต์เยอะขนาดพลาดไม่ขอยังไม่ยังเราวิปากาเสร็จสักแล้วเนี่ยเต้ามา ที่ป้องกันเนี่ยเขาจะรู้ว่าสิ่งที่ต้องเป็นเนี่ยชาวผู้ชี้เอริมุ่งเป็นสิ่งที่ต้องเป็นเนี่ยชาวผู้ชี้เป็นสิ่งที่ได้ด้วยล่ะสัญญาสัญญาสิ่งที่ได้ป้องกันอย่างเดียวล่ะชี้อะไรก็ไม่ได้ชี้ทางอะไรลูกชี้ทางมันก็คือสิ่งที่คือสิ่งที่สิ่งที่เป็นเรามันคือยิ่งกว่าชีวิตมันสิ่งที่เสียได้ก็รู้ชีวิตคน สิ่งที่คุณเรียนสัญญาสิ่งใดนั่นเราคนคุ้นชินตัวเราสิ่งที่คุณป้องกันอยู่เช่นเดิมชีวิตสวัสดิ์สักวันยังสิ่งใดตัวเราวันยังสิ่งเดียวเช่นเดิมชีวิตเช่นที่คุณรู้ขนาดที่คุณรู้เช่นเดียวกันตัวนั้นคุณก็ยังอยู่เช่นนั้นแต่ยังไม่รู้สาเหตุจากอะไรมาสู่เรา ดูหาจะใช้แค่ไหนแต่เช่นนี้จะใช้แค่เช่นนั้นไม่พอใช้สุดละโมเมนต์ทรีชีวิตเด็กเส้นเล็กขยันเล็กขยันเล็กเส้นเล็กคุณจะต้องมาเอาเส้นเล็กคุณจะบอกอะไรนะเส้นด้านนี้เส้นหาดูเรื่องเส้นเล็กคุณเรียนเนี่ยแต่เช่นเอกสารจะทำอะไรอยู่ สิ่งที่คุณเรียนได้สิ่งนี้เอกลักษณ์ของมันมองดูอะไรกายอ่ะเบี้ยงกายอะไรนี่อยู่กระเดียร์นั่งอยู่ที่นี่นะเบี้ยงที่คุณลงที่นั่นโต๊ะเบี้ยงสิ่งใดนี่ก็ที่นั่นแต่ใจนี่มันสิ่งใดนี่ก็ที่นั่นเนาะแต่สิ่งใดนี่ก็คือที่แต่ที่คุณลง การนั้นมันจะยังไงที่ตรงนี้มองเห็นชุดดูเองดูเรียนเลสเซนดีเดสุดเลยเนี่ยจะใช้แค่เลสเซนนะจะใช้ดีจะใช้ดีจะใช้เสียดคุณดีเสียดคุณดีรูปปอนิเอริปอนิเดสิดีนะเช่นเดสิดีเดนเนี่ยตัวเดียวเดียวเช่นเนี่ยอาจารย์ลาจูบิวเบียเอเดได้ยังรู้วิปากะพิเศษอ่ะ กูดูอากูดูวิชิเมสุนิจูดิอาเบอาจารย์น่ะจูบิลาวิชิเมสุนิอาจารย์น่ะเจ้าเบียร์อิชิเนียเบแต่กูว่าเจ้าเบียร์จะนั่งเลิกจูบิลุสุนิเสด็จคุปเอร่าโยปชันกุศลเนริตาปาริโยมาวิบากาปิเซโยดิ
Vipaka Sadaro Kana Arupino Inya Minya Vipaka Pisinya Pisino Vipaka Kana Leva Kana Yoga Vipaka Sura Nane Veta Sainetro Vipaka Kana Leva Sura Babiora Vinyana Kanaka Vipa Sito Vene Chambu We did not know we were saying much in it. We did not think that we were saying much in it. Then, yeah. Janet, think how I was saying we were saying much in it. See the big deal. Oh, all I did, I did. Not gonna leave of it. So I look. You need to know my second when you say great today. Second when you say that we were saying great enough. Any second when you say. Net shinder be your chin at it, see that they got. We did not give up, we didn't come. Then ya said that they lay up, then you come. Janet Pathaku, see the Nadu, Ekekadaru, see we didn't do, Menadi Kanadu, think how they come. All in, Kanaliva, Nakanaliva. Any Nakanaliva, the E. We better take Nakana Levadi. In Yamania, a pian and lamb. We back up this in a we back up this year that is here. This year, Ubakar called Jesus Pew Lady. Now, with your second when you say Gringa, the duty go Jesus Pew go, made us. I thought we are not thin, ya, see, and I think. See, we did it, but then they got us. Say that they cannot, though, why would you do it? Say that they cannot do it. I thought they met Jesus, we forgot that they met Jesus. That's your point. That you we forgot that is our job. We forgot that Judea is our Navarita. We forgot that is our Babylon. We back at the body with Chia. We just say they are. Niro Taha Tanda Pawa. We just say they are. Ah, my activity machine will go down. Kandayari do Kuduru Akuduru. Tetanian machine. Not a Julian. Juga atau bukan masih silo dengan jauh kanya pemilik itu. Sebab khususnya ni dia cuman dari canggih lah, cuman dari canggih lah itu sih. Lu sekarang dapat mana mak orang ada aje kat dapat, okay? Eri mana mak orang ada aje ko, lu ye pemandangan ni, cahaya dong pelu ya. Bagai ini juga bagian mana mana yang punya dia tu syarat yang, yang, buat dia punya dia, punya sebab ni juga, mama tu rumah, acuh naik zaman masih jauh, ada naik zaman masih jauh, tanda ni tak ni cara, ni cara nama hubungan ni ni tahu tak? Ni juga tanda bawa. Kadang-kadang kita di mana kadang-kadang ni, niro dah tanda bawa ni. Acheh lu kemeh di nyentak ni deh, ni cara ni. Oh, kita sekejap acheh lu kemeh di nyentak. Kan niro dah jauh ni ajar, pelan lu. Kan ye punya ni ni macam apa? Mama tu lu pelu ya ramah lu. Kan kan, hari la dia dah aje macam apa? Poinu dulu ya karena gumana, pihme ya dari nyanyi siapa, kaya bongi di, ala, tapi jangan mama jelek dua sih deh, sama ada dua pihon loge, lara dua lah loge, lapsi dan dua meja ni, kaya tu kaya bongi di, ujung ujung sah sah pihme jalan dulu sih, tuh, pihme ya dari nyanyi. Pienya lalu dana di bila pienya lalu pienya yang mabok. Pongkir lalu baru-baru yang
ตัวเราแค่ไหนแค่ไหนเนี่ยช่วยที่อาสุดเห็นดูยังไงยังไม่เห็นดูยังไงการกระทำใดๆเลยเช่นดูเวทีตรีสันตระพันธ์ใดๆเลยเช่นตรีสันนี่รู้ตาหามาช่วยมาอาชีพมุกเข้มแข็งดีรู้ตั้งใจยิ่งดีเลยโอ้เจ้าหามาเพื่อชาวมุกเข้มแข็งดีรู้ยิ่งดีเลยโอ้มันเนี่ยมาเป็นสิ่งปลอดภัยอย่างเดียวก็มุกปีกาจะแทงกันยุบปงตัวก็มุกถ้าปงใหญ่ขนาดยุบปงตัวยิ่งดีแล้วนี่ถ้าปงตัวจีเปรมมาเช่นนี้เลยเช่นนี้ได้ไหมยังรู้ไหมแต่เป็น
ပြင်လို့ရတယ်ဆိုတာဒါအပေါ်ရန်နေလုပ်နေတာဟုတ်ကဲ့လားတကယ်ကတော့ဒါပြင်လို့ရတဲ့အမှုဘာဝတိုင်းရိတ်တဲ့အဲ့ဒီသဘောကိုပြောတာနေရုပ်တံဟာတန်တာဘာဝဝိပဿနာအားထုတ်မှုကင်းမဲ့ပြီးတော့ရိတ်တဲ့နေတဲ့ဘောရှိတယ်အဲ့တော့ဝိပဿနာရိတ်တဲ့နေတဲ့ဆိုလို့ရှိရင်ဝိပဿနာရှင်းနေတဲ့စိတ်တည်းတည်းကရောမငြိမ်ရုပ်ဖြစ်မလားဟာ အကြောင်းတရားကအာထုတ်မှုကင်းတဲ့ပြီးတော့ငြိမ်သက်နေတဲ့ဆိုလို့ရှိရင်ဝိပဿနာရှင်းနေတဲ့စိတ်တည်းတည်းကရောမငြိမ်ရုပ်ဖြစ်မလားဟာနိဗ္ဗာန်လေအဲ့ဒါကြောင့်မလို့ထေကရာဆရာကြီးကရှင်းပြတာနိရုဒ္ဓဟာတဏ္ဍဘာဝိနနိရုဒ္ဓဟာတဏ္ဍဘာဝါယဥပကာရကတအကြောင်းတရားကအာထုတ်မှုကင်းတဲ့ပြီးတော့ငြိမ်သက်နေတဲ့အနေထားကြောင့် ကျန်တဲ့ရှင်သက်တဘာဝတရားတွေကိုလည်းအာထုတ်မှုကင်းမဲ့ပြီးတော့ငြိမ်သက်သွားအောင်ဒါမှမဟုတ်နိုင်ငံတော်ကြီးတွေဖြစ်မှာပေါ့ဒီကောကငြိမ်ဒီကောကတော့ငြိမ်ပေပေါင်းလို့ရတယ်ရပါဘူးရပါဘူးရဘူးငြိမ်နေတာကြီးကပေါင်းဆက်လို့ရမှာပေါ့နော်အေးဝိပါကကနေကျန်တဲ့အရာတွေကိုအကျိုးပြုတယ်ဆိုတာဝိပါကပစ္စယောဆိုတာအဲ့ဒါပြောတာနော် ဝိပါကပစ္စယောဆိုတာအဲ့ဒါပြောတာတခြားဟာကိုပြောတာမဟုတ်ဘူးအာထုတ်မှုကင်းမဲ့ပြီးတော့ငြိမ်သက်နေတဲ့အနေအထားဖြင့်ရှင်ဘက်တရားတွေကိုလည်းအာထုတ်မှုကင်းပြီးတော့ငြိမ်သက်သွားအောင်ကဲဒီလိုဆိုလို့ရှိရင်ဝိပဿနာရှင်တဲ့ဝေဒနာနဲ့ကုသိုလ်စိတ်မှာရှင်တဲ့ဝေဒနာတူပါဘူးတူဘူးဝိပဿနာရှင်တဲ့ဝေဒနာကအာထုတ်မှုရှိရှိ ကုသိုလ်စိတ်အကုသိုလ်စိတ်မှာရှင်တဲ့ဝေဒနာကြတော့အာထုံကိုရှိတယ်လှုပ်ရှားတယ်မငြိမ့်တဲ့ဘူးဒီလိုဆိုလို့ရတယ်အဲ့ဒါဘုသူကြောင့်ဒီလိုပြောပြချမ်းသာတော့ဆိုဝိပါကတ္တိပဲဟုတ်ကဲ့ဝိပါကတ္တိတို့ပြောတာအဲ့ဒါအဲ့ဒါကိုပထမမှာဝိပါကသဒ္ဓရောခန္ဓာအာလူပိနောအညမဉ္ဇဝိပါကပစ္စေနပစ္စယော วิปากวิปากะဆိုတာလေသတ္တရောခန္ဓာအာရုပိနောနံခန္ဓာ၄ပါးတို့ဟာအညမညာအပြံအလံวิปากပစ္စေနဝိပါကပစ္စေယတတိဖြင့်ပြည့်စုံဥပပါရတောအေလူပြုတတ်ပါ၏တော့ဤဩအပြံအလံ၆ခုပြုတယ်အပြံအလံ၆ခုပြုတယ်ဆိုတာသူကနေတဲ့လုံးဇန္တရိနေတဲ့စိတ်နေတဲ့အောင်လို့ အပြာလာဆိုတဲ့ကံကဘာပြောတာခန္ဓာကစက္ကဝိညာဉ်စိတ်ကလေးတစ်ခုကိုနားလည်ရင်ဇန္တာရေခုံနာစက္ကဝိညာဉ်စိတ်ကလေးကဝိပါကပစ္စယဆိုလို့ရှိရင်ခန္ဓာဝေဒနာသင်္ညာစေဒနာဧကကတ္တဇီဝတေနတိယမနတိကာရလို့ဆိုတယ်တာဝစိတ်ကတာတာနာစေဒနာခုနှစ်ခုတနည်းအားဖြင့်ပြောရင်နာခန္ဓာစေဒနာသုံးပါးဝိပါကစိတ်ကဝိညာဉ်နဲ့ခန္ဓာ ဝိညာဉ်နဲ့ခန္ဓာလေးကိုပစ္စည်းယူကြတဲ့နဲ့ခန္ဓာသုံးပါးပစ္စည်းယူမှာနေတဲ့အောင်တော့ဉာဏ်နဲ့ခန္ဓာသုံးပါးကိုပစ္စည်းယူလို့ရှိရင်ဝိပါကစိတ်ကလေးကစက္ကဝိညာဉ်စိတ်ကလေးကျိုးတရားဖြစ်တယ်။ပြန်လာနှစ်ခုကအကြောင်းဆိုရင်ခန္ဓာ၄ပါးထဲမှာနှစ်ခုကအကြောင်းဆိုရင်ဉာဏ်နဲ့နှစ်ခုကအကျိုး။ဒီလိုပြောတယ်။အဲ့တော့သူယေရှုပြုတယ်ဘာလို့ဆိုရင်ဉာဏ်နဲ့အောင်ယေရှုပ
လောရှာမှုကင်းပြီးတော့ဉာဏ်တက်နေတယ်အဲ့ဒါလောရှာမှုကင်းပြီးတော့ဉာဏ်တက်နေတဲ့လောဘတရားတွေကအပြန်အလှန်လောရှာမှုကင်းပြီးဉာဏ်တက်နေတဲ့လောဘတရားတွေကအပြန်အလှန်လောရှာမှုကင်းပြီးဉာဏ်တက်နေတဲ့လောဘတရားတွေကအပြန်အလှန်လောရှာမှုကင်းပြီးဉာဏ်တက်နေတဲ့လောဘတရားတွေကအပြန်အလှန်လောရှာမှုကင်းပြီးဉာဏ်တက်နေတဲ့လောဘတရားတွေကအပြန်အလှန်လောရှာမှုကင်းပြီးဉာဏ်တက်နေတဲ့လောဘတရားတွေကအပြန်အလှန်လောရှာမ
Daga, Pratam Visya, Lady Lama. The Lama is called that. Then we got a Visya. He would have said there, the Lama, a young man, talk to you, Lama, a mobile. A joke, Toloma, she did it. Any Toloma would have Visya Lady Lama, Mahomu. You know what I'm talking about, you know, a long call. ဘုရားစိတ်ကြီးဖြစ်လာတဲ့အခါမှာဘုရားစိတ်တိုင်းတော့မဟုတ်ဘူးခုနပြောတဲ့စကုဝဉ္ဇဉ်စိတ်သောတာဝဉ္ဇဉ်စိတ်ကာနဝဉ္ဇဉ်စိတ်ဇောဝဉ္ဇဉ်စိတ်ကာဝဉ္ဇဉ်စိတ်ဆိုတယ်တပည့်မှာသင်တဲ့ပုဂ္ဂိုလ်ရဲ့ဝေါ်ရတယ်ပြောမှာဆိုဝိပင်္စပုံဉ္ဇဉ်စိတ်ဝိပင်္စဆိုနာမနီလို့ပြောနင်္ဂါလိ 30 ကျုပ်ကင်းမဲ့ပုံကျုပ်မရှိတဲ့ပုံကျုပ်မရှိတဲ့ပုံမှာဖြစ်တဲ့ဒီစိတ်ကလည်းပဲကျုပ်ကိုမချုပ်လို့ဘူးထုတ်စီအောင်မရှိဘူးအားတော့ချုပ်ကျုပ်မရှိတဲ့စိတ်ကတော့ချုပ်အောင်ကျန်တဲ့ဝိသေစိတ်တွေကြတာစိတ်ကစားရုပ်ကိုထုတ်တယ်တဲ့ကျန်တဲ့ရုပ်တွေကသူတို့ဖြစ်လာတာနဲ့တကယ်နဲ့စိတ်ကစားရုပ်ကိုမွေးဖွားပေးလိုက်တယ်စိတ်ကြောင့်ဖြစ်တဲ့ရုပ်တွေမွေးဖွားပေးလိုက်တယ် စေချောင်းဖြစ်တဲ့ရုပ်တွေကလူမမြင်ရတဲ့ရုပ်ကလေးတွေကပါတယ်စေချောင်းဖြစ်တယ်ပထဝီရှိတယ်စေချောင်းဖြစ်တဲ့ပထဝီကိုဘယ်လိုခံမှန်းလို့ရလဲနတ်ချောင်းကချီနတ်ချောင်းရဲ့အခါမှာအေးအနာတမီတို့သိက္ခာဆရာတို့ကတော့တစ်မျိုးပြောနေကြောင်းဘုရားရဲ့ပြည့်မှန်နေတယ်တစ်မျိုးပြောနေတာနော် ကျွတ်တာရဲ့ပြည့်မှန်နေတယ်တစ်မျိုးပြောနေတာနော်ကျွတ်တာရဲ့အာနန်းလျှောက်တဲ့အခါမှာရှေ့ကိုတွန်းတယ်ဆိုတဲ့အခါမှာခြေတော်မပြောက်ဘူးလားပြောက်တယ်နော်နောက်ခြေတော်ကြွတော့မယ်ဆိုရင်အဲ့ဒီခြေတော်ကိုအောက်မချဘူးလားချဘူးပါပါဒီညောက်လိုက်တဲ့အချိန်ဘယ်သူကနေပြီးတော့ညောက်လို့ရအောင်ညောက်မှုကိုထုတ်လုပ်တာလို့ဆို စိတ်ကတော့ချောလို့ဒီကြောင့်ဒီလှူရှားလာဘုရားချောလို့စိတ်ကတော့အဲ့ဒီမှာခြေတော်ပြောင်းလိုက်ပြီဆိုတဲ့အချိန်လေးမှာဓာတ်ကြီးလေးပါတယ်မှာဘသူလေးပိုးလာသူကဓာတ်ကြီးလေးပါဘယ်တော့စမဖြစ်ဘူးအတိုးဆုံးလုပ်တယ်ခြေတော်ပြောင်းလိုက်တဲ့အချိန်မှာဘသူဒတ်တွေရော့သွားတယ်အာဝတ်တွေရော့သွားတယ်ဒါလူမသိ သူတွေများလာတော့အေဇောဒန်နဲ့ဝါယောဒန်များတယ်။ပူနဲ့လေကြောင့်လို့ပေါ်မြောက်တဲ့အခါကအဲ့ဒါဟုတ်တယ်မို့ဒေညာကြီးအပေါ်တက်တာအင်းကြီးရဲ့အပူနဲ့လေအားနဲ့ဆုပ်ပြီးတက်သွားတာမှန်ပါဘုရား။ရှင်းအောင်ပြောလိုက်တဲ့အခါမှာပထဝီကနဲ့အာဘောဒကရော့သွားပြီးတော့အေဇောဒန်နဲ့ဝါယောဒန်ကတိုးလာ ตะคู่ก็ช่อไปตะคู่เนี่ยไปได้ครั้งเนี่ยเฉลาะนี้ก็ยอดแล้วแกเปลี่ยนช้าไปอีกเสร็จแล้วครั้งเนี่ยเราค่อนข้างปฐวีเนี่ยอาโบกะมะยาลาพี่แล้ววายอเนี่ยตีซ้อก็ยอดไปแล้วไอ้หนูยอดจิตินจิยอดจิตินจิลงไปอ่ะบรรดาลงไปแล้วสุเสร็จแล้ว
哦，不对，我也忘记说，我有路，谁家天朝的了，皮包谁的？大家伙说，谁家啥？不抽烟，谁家啥？阿婆，谁家啥？地主，谁家啥？娃娘？看你这个话题，讲你娃娘皮，干娘皮他谁的？乌鲁羊皮他谁的？阿哈羊皮他谁的？谁家皮他谁的？看你这个，那股票的，你要来抢来扔你的钱，皮他你这个，乌鲁羊皮的，他说谁的？ 谁讲骗他？一个钱家的，一个股票，年了有个股票，他当，他们表演那个，那都是一些的表演，他当五十去，然后讲啥的股票没，讲伢一些，好个，谁说的？你敢讲？谁家的都抽抽，他当我们讲的，咱说的。 这不能，不过一个企业嘛不，都是白马讲我们要信息。哎，这个，好像阿丹的口音，你讲的嘞，就三年表面可能阿丹屋里那个表面的三年表面说的行，有的阿丹嘛，干不啥不抽的意思啊，是干两撇的不抽的，阿丹缺的的嘛，干不啥不抽的行。 哎，你干么子不抽烟个？俺那拉的那猪肉做的行，四年拉的。原来叫人四年拉的。哎，你嘛，谁个啥不抽烟？谁讲起来的不抽烟个？俺那猪肉四年的抽烟拉的。谁个啥不抽烟个？那比如阿妈阿妈先包，谁个啥不抽烟个？那妈嘞，干么子不抽烟个？那妈。 哎，你买了还那苦带来的，这种难吃了。干的啥不抽烟，谁的啥不抽烟，今天苦帮上来过，难吃了。哎，我这回说来他阿妈好呢呀，哦，干的啥不抽烟是吧？干啥呢？啊，你不要了，苦嘞。哎，我是讲要路的，谁呢？就还有幺零八的，跟我们都想那边哦，抵抗来的，阿妈说来吃了啊。 哦，当然有没啊？谁讲不晓得是的，你大家不要。他当里还谁讲过了啊？他当时不那不得了，讲给你嘛，就流行讲，干的啥不抽烟的，谁的啥不抽烟，今天可以再看目标，他当时要晓得。今天嘛，干的啥不抽烟，年内收入钱呢？他当然秘密不出来。 谁家家不抽烟，伢那流行的，阿当年年不抽烟。说话都流掉啊，叫叫当然些的，阿当都没有抽过了。对，都是一年他。哦，阿当没有抽过，我来看，阿当都有几天看，阿当谁七年的没有，那我听一段。没有抽过，再叫人阿当拿不出来，叫了阿几年拿不出来。 你没找到我啊？你叫谁来的？看见哦，那没找到，喏。哎喽，干么子有谁的啥呀？干娘吃的啥呢？谁讲吃的？不抽一天那苦，谁干的他那边的？这个叫。你那个我那五百岁的啥来的？三亚三亚有这个，超过来的，都吃的，三亚有这个，没抽那的五百一嘛。 五百岁个，十里路不行，站在这里啊，阿龙啊，有不着他的。有不吃谁奶奶的？这个谁个在有不吃谁奶奶的？哎，你五百岁个吃谁的？谁个在有嘛的？五百个在第一个，对吧？五百岁个出来的，谁个在有的？阿古都谁个出来的？谁个在有咯？变成蛮好。 也好些，啊！骨头谁敢抽的？谁个啥有路？经常楼下嘛，他们好。年年在在跟里边拼的，啊！反正就你跟谁过啊？你有打算当个什么？阿强木见面的，认得的多。阿强木见面的，认得的多，是的，对啊。 这个出路的就这样的，阿全部见面就认得的，他们就会出马哦，代表。
ဒီဝိပါကတရားဆိုတာဒါကိုရည်ရွယ်ပြီးတော့ပြောတာပါပရိသေရိအချိန်မှလည်းကမ္မဇယုတ်တွေနဲ့ရှင်တွဲပြီးတော့ဖြစ်တာရှိတယ်ပရိသေရိအခိုက်အလာဆိုလို့ရှင်ပရိသေရိစိတ်တွေဝိပါစိတ်ပဲအဲ့ဒီဝိပါစိတ်တွေနဲ့ရှင်တွဲပြီးတော့လာတယ်ကမ္မဇယုတ်တွေရှိတယ်အဲ့ဒီကမ္မဇယုတ်တွေနဲ့လည်းပဲအပြာမှန်အကျိုးပြုနေကြတယ် ကျေးဇူးပြုတာကိုပဲပစ္စယောလို့ဒီနေရာမှာပြောတာပါ။ဟောဒါဝိပါကပစ္စယောဆိုတာဒီသဘောမျိုးပြောတာ။ပညာဝရမှာတော့ဝိပဿနာကုသလအကုသလအနာဂတလားလို့ဆိုတော့သုံးမျိုးခွဲတဲ့အဲမှာပြရကတာ။ အဗျာကတဆိုတဲ့အဓိပ္ပာယ်ကဘာကိုပြောလဲ။အဗျာကတဆိုတဲ့အဓိပ္ပာယ်ကကုသလုံးလည်းမပြောဘူးအကုသလုံးလည်းမပြောဘူးတခြားနာမည်နဲ့ပြောမယ်ဆိုတဲ့အဓိပ္ပာယ်။နော်။အဗျာကတရဲ့အဓိပ္ပာယ်ကဒါကတဆိုတာထုတ်ဖို့ပြောဆို။အဗျာကတဆိုတာထုတ်ဖို့မပြောဘူး။ကုသလဆိုတာထုတ်ဖို့ပြောတယ်။အကုသလကိုထုတ်ဖို့ပြောတယ်။ အာရကတကြတော့ကုသလလို့လည်းထုတ်မပြောဘူးအကုသလလို့လည်းထုတ်မပြောဘူးဝိပါကလို့လည်းပြောလိုက်တယ်ဟောတာကိုကြည့်ကုသလလို့လည်းမပြောဘူးအကုသလလို့လည်းမပြောလို့အာရကတကခေါ်တယ်နော်တေဝနေနိပါဠိတော်မြတ်စွာဘုရားကသဘောအဘိဓမ္မာခေါ်တဲ့ကျမ်းကိုဟောတော်မူနေဆိုတဲ့အချိန်တရားဓမ္မတွေကိုသုံးစုပြုတိကလို့ခေါ်တယ် တရားဓမ္မတွေကိုနှစ်စုပြုတယ်ကျတော့ဒုက္ခလို့ခေါ်တယ်တိကဆိုတာတိဆိုတာသုံးကဆိုတာအပေါင်းပမာရီကတော့တိကကိုသိပြီးပြောတယ်သိဆိုတော့ကတ်တဲ့သိတယ်ရောပေါ့ဒုက္ခကျတော့ဒုက္ခဆိုရိုက်တဲ့ဒုက္ခကိုသွားပြောနေဆိုလိုတာကတိကဆိုတာသုံးစုဒုက္ခဆိုတာနှစ်ခုတစ်စုဒီလိုဆို အစ္ဆရာ3နဲ့အစ္ဆရာ2နှစ်ခုတစ်စုသုံးခုတစ်စုအဲ့ဒီမှာမြတ်စွာဘုရားကဓမ္မကိုသုံးစုခွဲလိုက်တယ်ကုသလဓမ္မအကုသလဓမ္မအလက္ခဏဓမ္မလို့သုံးစုခွဲတယ်အဲ့သုံးစုခွဲလိုက်တဲ့အချိန်မှာဝိပါကဆိုတာအဗျာကတ္တဓမ္မဒါဟုတ်ဝိပါကကုသလကုသလဘာဝေနအာဂတိတ ကုသလအကုသလလို့မပြောဘဲနဲ့အညဘာဝေနတိတတရားတို့တခြားနာမည်ဖြင့်ပြောအပ်တဲ့တရားတို့တခြားနာမည်နဲ့ပြောတဲ့တရားလို့ဘယ်လိုဆိုလဲအဲ့တော့ဝိပါကဆိုတဲ့နာမည်နဲ့ဟောတဲ့တရားပါအများကတော့ဓမ္မဥပ္ပယသတ္တဓမ္မတဝိပါကပစ္စေနပစ္စယောတို့ပညာဝရမှာဒီလိုဟောတယ်အများကတော့ဓမ္မတစ်ခုဒီအများကတော့ဓမ္မတစ်ခုအာ ဝိပါဒတတိနဲ့ခြေပြုပါလေတဲ့ဒီနေရာမှာအရာကတ္တဆိုတာကဝိပဿိတ်တစ်မျိုးလဲကိုအရာကတ္တခေါ်တာမဟုတ်ဘူးကရိယာစိတ်ကိုလည်းအရာကတ္တခေါ်တယ်ကုသိုလ်အကုသိုလ်မဟုတ်တာလည်းရှိတယ်ဝိပဿိတ်ရှိတယ်ကရိယာစိတ်ရှိတယ်နောက်ပြီးတော့ယုတ်တရားလည်းရှိတယ်နောက်ပြီးတော့နိဗ္ဗာန်ရှိတယ်ဟောပရမတ္ထတရား၄ပါးကိုကိုအောင်လုံးလိုက်မယ်ဆိုရင်ကုသလကကုသိုလ်ပန္နမြပါသွားပြီ အကုသလဓမ္မအကုသလဓမ္မပါသွားပြီ။အဗျာကတ္တဓမ္မလည်းမှာချမ်းသာတွေကုန်ပါလေ။ဒီပဲကရိယာအကျုပ်၄ပါး။အဲ့ဒါကိုအဗျာကတ္တကိုခေါ်။ဒီနေရာမှာဝိပါကပစ္စယောဆိုတော့အဗျာကတ္တဆိုတော့အဗျာကတ္တတစ်ချမ်းသာ၄ပုံကုန်ပဲ၄ပုံပဲခေါ်တယ်။ဒါကြောင့်မို့လို့အချင်းချင်းကြောက်တဲ့အခါကျတော့ဝိပါကပြာကတ္တ။ ဝိပါကဝိပါကိုပြရတယ်။ဣကုခန္ဓာသိဉ္ဇဏံခန္ဓာနာ။အပြာကတဝိပါကပစ္စေနပစ္စယော။ဝိပါကပြရတာဖြစ်တဲ့ခန္ဓာတစ်ခုသည်ခန္ဓာ၃ခုပါ။ဘာသာပြောတဲ့စတ္တရောခန္ဓာအရူပိနောပဲ။နံခန္ဓာ၄ခုတည်းကတစ်ခုကပစ္စည်းတရားဆိုရင် တခုကအကြောင်းတရားကျန်တဲ့တွေကိုကျန်တဲ့၃ခုဖြစ်တယ်။တယောခန္ဓာ
ေကတခန္ဓာတော့ဒွိခန္ဓာဒွိနံခန္ဓာနာဝိပါကဖြစ်စေဒါနဲ့မဟုတ်ဆိုတော့တန်တမုဋ္ဌာနာနဲ့စာဥပ္ပါဒအဲ့ဒီဝိပဿနာထုတ်လုပ်လိုက်တဲ့စေတစာရုပ်တွေကိုပါဝိပါကတတိနဲ့ခြေစူးတယ်ပရိသေရိအခိုက်မှာဆိုလို့ရှင်ကာမဇယုတ်တွေကိုပါကျေးဇူးပြုတယ်။ဟောအပြာနာကျေးဇူးပြုနေကြတာ။အဲတော့မြတ်စွာဘုရားကတထပါဠိတော်ထဲမှာဟောတယ်ဝိပါကလို့ဆိုတာ။ဒုက္ကန္တမှာဖြစ်နေတဲ့ဝိပဿနာအကြောင်းပြောတာလို့ဒီလိုမှ။အဲဘုန်းကြီးတို့ရဲ့တရိရဲ့တဏ္ဍမှာအခုအားလုံးချုပ်ပြီးတော့ပြောတာဝိပဿနာ36ခုလို့ပြောတာနော်။အဲဒီ36ခုလို့ကိုယ်ပိုင်ရရှိတယ်လို့မအောင်မင်းနဲ့စာရဲပဲရှိတာကိုယ်တဏ္ဍမှာအခုလောလောဆယ်ရှိနေတဲ့ဝိပဿနာတွေကိုပြောရအောင်နေ့စဉ်မှာဘာတွေရှိနေတယ်ဆိုရင်ယတိစိတ်ဆိုတဲ့သက္ကဝဉ္စိတ်ရှိဘူးလားရှိတယ်သောတာဝဉ္စိတ်ဓာတိစိတ်အောင်မဖြစ်ဘူးလားနန္တိစိတ်ရှိပါတယ်ရယတိစိတ်ရှိပါတယ်အေးဖြိတိစိတ်ဒါတွေကတော့ဖြစ်နေတာသိကြတယ်ဟုတ်ကဲ့လေစိတ်ကိုကြည့်လိုက်တာနဲ့ဉာဏ်သိစိတ်ကလာပြီ။နားဆွလိုက်တာနဲ့ကြားသိစိတ်ကလာပြီ။နှာခေါင်းထဲမှာအနံ့ရတာနဲ့အနံ့သိစိတ်။လျှက်ရတာနဲ့လျှက်သိစိတ်။ခန္ဓာကိုယ်နဲ့တူတူထိတာနဲ့ပဲထိသိစိတ်ပေါင်း။ဒီစိတ်လေးတွေကနိရုဒ္ဓကတဏ္ဍတော်။ကံရဲ့ပုံရင်းကြောင့်ပေါ်လာတဲ့သဘာဝတရားတွေမျိုးထုတ်ရှာမှုသိရှိအထုတ်မှုရှိဘူးသူတို့ရဲ့ကိုယ်ပိုင်အထုတ်မှုမရှိဘူးလို့ပြောတာနော်အထုတ်မှုမရှိဘူးလားကိုယ်ပိုင်အထုတ်မှုရှိအကြောင်းတရားကဖြစ်စေလိုက်လို့ကပေါ်လာတာဘာမှမရှိသိငြိမ့်တတ်တယ်ထုတ်ရှာတာပြောင်းလဲတာသူတို့ရဲ့သင်္ကိုအဖြစ်ပြီးဒီဘာမှမရှိဘူးလို့ပြောတာနော်အထုတ်မှုဘာမှမရှိကိုယ်ပိုင်အစွမ်းအစားနဲ့ဘာမှမရှိကံရဲ့ပုံရိပ်တွေနဲ့ပေါ်လာတယ်ကြည့်အာယောလေးတစ်ခုကိုပေါ်လာလို့လက်ခံလိုက်တဲ့သံတေဆိုင်စိတ်ဒါလည်းဝိပဿနာစိတ်ပဲစုံစမ်းတဲ့တဏိရဏစိတ်အေးမိဖို့ကောင်းတယ်လက်ခံတာတို့စုံစမ်းတာတို့ဒါအလုံးလုံးကမဟုတ်ဘူးလားလို့ကံကခိုင်းထားတဲ့ပုံလေးပဲသူကြီးရဲ့ထူးပြီးမလုပ်တတ်ဘူးဟုတ်ကဲ့နိရုဒ္ဓဟာဆိုတော့သူကသူထွေပြီးတော့မှမရှိဘူးလို့ပြောစက်ရုပ်လိုပဲစက်ရုပ်လိုပဲကံရဲ့ပုံရိပ်ရယ်ဆက်ရုံဟာသူ့ဘာသူထွန်ပြီးတော့မလုပ်နိုင်ဘူးခိုင်းထားတဲ့အတိုင်းဆင်ထားတဲ့အတိုင်းတော့ဖြစ်တယ်ဟုတ်ကဲ့ဝိသက်စိတ်တွေကလည်းဒီတိုင်းပဲအကြောင်းတရားကထုတ်လုပ်ထားတဲ့အတိုင်းတော့ဖြစ်တယ်ဒီဘုန်းကြီးတို့တွေရဲ့တဏ္ဍမှာဝိပဿနာဝဉ္ဇဉ်တစ်ဆယ်ဆိုတဲ့ဉာဏ်စိတ်နာနာတရားကိုလည်းပတ်သက်တဲ့စိတ်ဆယ်မျိုးဖြစ်တယ်အဲ့ဒါဝိပါကပစ္စယောပဲနော်ဝိပါကပစ္စယောထဲမှာ40ကျုံတွေ့နေတယ်ဟာပြန်လာထောက်ဖို့ပြုနေရတယ်သံပရိဆိုင်စိတ်နှစ်ခုဖြစ်တယ်တန်တိရဏစိတ်သုံးခုဖြစ်တယ်ဒါတွေကဘုန်းကြီးတို့တွေမှာ40ဖြစ်နေတဲ့တရားတွေရှိတယ်အဲ့ဒါတွေကဆာယဆာယစိတ်ဖြစ်ခိုင်းပါဆိုရင်ဝိပါကပစ္စယောနဲ့ပဲနေသွားကြတယ်ဟောကုသနာနောက်တစ်ခုမဟာဝိဝေစိတ်အပြောင်းနေတဲ့အချိန်မှာကိုပရိသေရေနေခဲ့တာကမဟာဝိဝေစိတ်ပထမမဟာဝိဝေစိတ်နဲ့ပရိသေရေနေခဲ့လို့ရှင်အိတ်နေတဲ့အချိန်မှာပထမမဟာဝိဝေစိတ်နဲ့လည်းအိတ်ပဲပေါ့ဘဝစိတ်လို့ခေါ်တယ်မဟာဝိဝေစိတ်ရှိခုလုံးတော်ရှိတာမဟုတ်ဘူးအိတ်နေတဲ့စိတ်ပရိသေရေနေတဲ့စိတ်နဲ့ပဲနေတယ်သို့တော့ပိုးဒီခါမှာဖြစ်လာလို့ရှင်မဟာဝိဝေစိတ်ရှိခုလုံးတော်ဖြစ်တယ်ပေါ့အဲ့တော့ဘုန်းကြီးတို့တွေရဲ့တဏ္ဍမှာဖြစ်နိုင်ခွင့်ရှိတာဘာတွေလို့ဆိုလို့ရှင်အကုသလဝိသေ9ခုဖြစ်နိုင်ခွင့်ရှိတယ်။အာဟိကုသလဝိသေ10ခုဖြစ်နိုင်ခွင့်ရှိတယ်။မဟာဝိသေ10ခုဖြစ်နိုင်ခွင့်ရှိတယ်။အလုံးပေါင်းလိုက်တော့23ဘုန်းကြီးတို့ရဲ့တဏ္ဍမှာ40ဘဝမှာဝိပါကပစ္စယောဆိုတဲ့23ကိုပြောနေတာနော်ဧဇာယပြီဆိုလို့ရှိရင်တော့ခဏကပြောတဲ့ဇမာဖြစ်နေတဲ့အခိုက်ဆိုလို့ရှိရင်တော့ရူပဝဆရာဝိပ္ပစိဖြစ်အောင်လေရူပဇာယပြီရူပဇမာဖြစ်နေ
အရူပကောင်ရောက်လို့အရူပပြန်မှဖြစ်နေလို့ရှိရင်အရူပဒွဲ့စိတ်ဖြစ်နေ။အဲ့ကြောင့်ချက်မှန်လူသားတွေအနေနဲ့မဖြစ်ဘူးတော့အဲ့စိတ်တွေ။လူသားတွေအနေနဲ့ဖြစ်ဘူး။စိတ်ရှိစိတ်ကိုဦးရစိတ်36လောက်ပြောနေမယ်ကိုယ်တန်တမာရှိတာခေါင်းကပြောတဲ့23ပဲလူသားတွေအနေနဲ့ဒီစနေမြာဝိပါကပစ္စည်းဆိုတာအဲ့ဒီ23ခုနဲ့စေတသိက်တွေပြန်လာဖြစ်နေကြတာကိုပြောတာ။ထောက်ကူချက်တွေကပြောမှာ။သမဏကျင့်စဉ်ဝိပဿနာကျင့်စဉ်ကိုကျင့်ဝိပဿနာကျင့်စဉ်ကိုအောင်မြင်ခြင်းကျင့်လို့ message ဖြစ်ပြီးတော့မှကိုယ်စိတ်ဆိုတာပေါ်တယ်ဆိုလို့ရှိရင်သတ္တဗာဖြစ်ရင်သတ္တဝတိကိုသက္ကရာကံဖြစ်ရင်သက္ကရာကံကိုစိတ်နာဂံဖြစ်လို့ရှိရင်နာဂံကိုစိတ်ဒါနာဖြစ်မှဓာတ်ကိုစိတ်ဆိုကိုစိတ်တွေကဆိုင်ရဆိုင်ရပုဂ္ဂိုလ်ရဲ့တဏ္ဍမဖြစ်လို့ကိုစိတ်ဆိုတဲ့ဝိပါကစိတ်တွေကဘုန်းကြီးတို့တဏ္ဍမမဖြစ်ဘူးဖြစ်ရင်လည်းသောတာပန်ဖြစ်နေသောတာပတိကိုပဲဖြစ်တယ်ဆံလည်းပုံမဖြစ်သောတာပန်ဘဝကနေပြီးတော့တစ်စက်သက်သွားတော့သက္ကရာဂามိသက္ကရာဂံဖြစ်သွားပြီဆိုရင်သက္ကရာဂามိကိုပဲဖြစ်တယ်သောတာပတိကိုမဖြစ်တော့ဘူးအဲ့ကျဆံနဲ့ပုံနဲ့မတူတဲ့သဘောလေးတွေမှာဆံဆိုတာပထမဆံရပြီးရင်ဒုတိယဆံတက်ဒုတိယဆံတက်တတိယဆံတက်သုတ္တဆံတက်ပစ္စဝဆံတက်အောက်ကဆံကပြောက်မသွားဘူးပြန်ဝင်စားတယ်လေကားချက်လိုပဲလေကတဲ့ဟာအပေါ်ဆုံးဖြစ်ရောက်တာအောက်ဖြစ်ပြီးပြောက်သွားတာဟုတ်ကဲ့တက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်ဟုတ်လားအောက်ဆင်းရင်လည်းဒီလေကတဲ့ပဲဒီကဟုတ်လားငါးဖြစ်ရှိတယ်ဆိုရင်ဒီငါးဖြစ်ပဲပြောက်မသွားခိုးစိတ်ကြတယ်အဲ့လိုမဟုတ်ဘူးသတ္တဝါဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်ဟာသတ္တဝါဒီခိုးပဲပိုင်ဆိုင်တယ်တကယ်ကဖြစ်သွားတာနဲ့တကယ်နဲ့သတ္တဝါဒီခိုးစိတ်ကိုဥမာမရှိတော့သတ္တဝတိကိုဝင်စားလို့မရတော့ဘူး။သက္ကရာကံဖြစ်ရင်သက္ကရာကံမျိုးကိုပဲဝင်စားလို့ရတယ်။ဒါပြည့်လို့တော့ဆို။ quality ရင်းတာกว่าတော့မတူဘူး။ဇန်နဲ့အလားအလာမတူဘူးဒီဟာ။လောကပြောင်းလဲသွားပြီ။သတ္တဝတိမဲ့ရဲ့စွာဟိတ္တတိနဲ့သက္ကရာကံမဲ့ရဲ့စွာဟိတ္တတိတူရဲ့လား။မတူဘူး။သက္ကရာကံမဲ့နဲ့စွာဟိတ္တတိနဲ့နာဂာမိမဲ့ရဲ့စွာဟိတ္တတိတူဘူး။အနာဂတိမဲ့ရဲ့စိုင်းတတိနဲ့ရတ္တမဲ့ရဲ့စိုင်းတတိမတူဘူး။စိုင်းတတိမတူသေးတဲ့ကြောင့်သူတို့ကချုံလို့တဲ့အကျိုးတရားတွေလည်းမတူကြဘူးလို့ပြောတာ။တစ်ခုစီတစ်ခုစီထုတ်သွားတယ်။ထုတ်သွားတဲ့အတွက်ကြောင့်ရှင်းရှင်းဟာတွေကိုလက်ခံရယူသိမ့်လိုက်တာမရှိဘူးတဲ့။ဟော။ဒါကလောကုတ္တရာနဲ့ဇန်နဲ့မတူတဲ့သဘောလေးပေါ့။ဇန်ဆိုတာကတော့ဒုတိယဇန်ရရင်လည်းပထမဇန်ရှိတယ်ဝင်စားလို့ရတယ်။လေကတိတို့ရသော်ဝေယဖြစ်ပြီးတော့မှလည်းပထမဇန်ဝင်စားလို့ရတာပဲလောကီဇန်ဝင်စားလို့ရတယ်။တချို့ကဘုရားဖြစ်သွားပြီဆိုလို့ရှိရင်လောကီစိတ်တွေဘုရားတဏ္ဍာမှာဖြစ်ဘူးလို့ထင်နေကြတယ်။ဘာဟုတ်လဲ။လောကုတ္တရာစိတ်ဖြစ်တယ်ဆိုတဲ့အချိန်လေးကဘာမှမဝင်စားမှာ။ဘုရားတဏ္ဍာမှာဝင်စားမှာဖြစ်တာ။ရသော်ဘုရားဟာဆိုပါစို့တရားဟောနေတဲ့အချိန်။လူတွေနဲ့စကားပြောနေတဲ့အချိန်။ဉာဏ်တွေကိုဆုံးမနေတဲ့အချိန်။ဘာသာရေးလေးကတော့အာရုံတူတာမဟုတ်ဘူးအဲ့ချင်းအဲ့ဒီချိန်မှာဘာစိတ်တွေဖြစ်တမန်လူတွေလိုပဲဖြစ်ဘာထူးလို့ဘုရားမှာအကုသိုလ်စိတ်ဖြစ်ဘာထူးကုသိုလ်စိတ်မရှိဘာရှိကရိယာစိတ်ဖြစ်တယ်ကရိယာစိတ်ကကုသိုလ်အကုသိုလ်ကိုကျူးထုံးလုပ်ခဲ့တာမဟုတ်ဘူးဘဝတစ်ခုမှာဆောင်ရည်ုံတက်တက်ပဲလို့ပြောတယ်နော်အဲ့ဒီကရိယာပဲဖြစ်သောတာပန်နဲ့လာသနာတူလို့ကုသိုလ်နဲ့လာသနာတူလို့ပေါ့အကုသိုလ်ကတော့လုံးဝမရှိဘူးအဲမျက်စောပြားတဏ္ဍမှာလောကီစိတ်တွေဖြစ်တယ်ဆိုတာအလောကီစိတ်တွေဖြစ်တာလို့မျက်စောပြားမျက်စိကွင်းကြည့်လိုက်တော့မြင်လိုက်ပြီဆိုရင်စက္ကဝဉ္စိတ်မျိုးဖြစ်ပေါ်တယ်ဒီစက္ကရာဝိဇ္ဇာစိတ်တော့မဖြစ်ပေါ်ဘူးဖြစ်တယ်ဖြစ်မှပဲမြင်လို့ရမှာပေါ့နောက်ပြီးတော့သံတေဆိုင်စိတ်ဖြစ်တယ်တဏိရဏစိတ်ဖြစ်တယ်သက္ကဝိညာဉ်စိတ်ကိုသံပရိစ္ဆိုင်းလို့တာတိကရဏလို့ဆိုတာပညာနဲ့ရှင်ရင်အေးတချို့ကအလွန်ကြုံတွေ့တယ်။မြတ်စွာဘုရားတဏ္ဍာမှာဖြစ်တဲ့မြတ်စိတ်ကဉာဏ်နဲ့ရှင်တယ်လို့ပြောတာတွေ့တယ်။ဖြစ်နိုင်ပါ့မလား။ဖြစ်နိုင်ဘူး။သက္ကဝိညာဉ်စိတ်ကပဲဉာဏ်ရှိမလဲ။ဒါတွေက automatic သူ့အတူဒီ process ကြီးကပြင်လို့ရတာမဟုတ်ဘူး။ဟုတ်လား။အဲအယုံတိုက်ဆိုင်လို့သဘာဝအောင်ဖြစ်တာ။ရသော်ဗျာ
ဒီစီနေမြင်လိုက်တဲ့အချိန်မှာပစ္စောတော်ဝိဇ္ဇာစိတ်ကတကားဖွင့်ပြလိုက်တယ်မျက်စိစကုတ်ဉာဏ်စိတ်ကမြင်တယ်သံသေးဆိုင်ကအမြင်အာရုံကိုလက်ခံလိုက်တယ်တဏှိရဏဆုံးနဲ့ဟောတော့ဆုံးပြတယ်ဆိုးဆိုတဲ့အခိုက်အတန့်ရောက်သွားတာအတိညာပါအဲ့ကျန်တော့အတိညာပါအဲ့ဒီနေရာမှာအဘိဓမ္မာကျမ်းကနေမှာရေးထားတာဖြစ်အာရုံဝိဓမ္မာတင်တဲ့ပုဂ္ဂိုလ်တွေသိလိုက်တယ်ဟာတိတ္တပ္ပစိတ်
သို့သောခတိတုပ္ပစိတ်မှာပညာရှင်လားလို့ဆိုရင်မရှင်ဘူးအဟိစေပညာမရှင်နဲ့အဲ့တော့ခတိတုပ္ပစိတ်ဟာဆရာကိုလည်းရေရှင်မှုကိုဖြစ်စေတဏှာတွေကိုဒီရဟတာတွေယတနာမှာလည်းရေရှင်မှုကိုဖြစ်စေတခါအာဝိနိကကုံတော်ထဲမှာကြည့်သဗ္ဗံကာယကံမဉာဏပုဗ္ဗေမဉာဏနုပ္ပဝတ။ကာယကံမှုအလုံးနဲ့ဉာဏ်ရှိသွားရှိတယ်။ဉာဏ်တော့လိုက်ပြီးဖြစ်တယ်။သဗ္ဗံဝစီကံမဉာဏပုဗ္ဗေမဉာဏနုပ္ပဝတ။ဒါကပြောတဲ့မြတ်နှုတ်မှုတွေမှာလည်းပဲဉာဏ်ရှိသွားရှိတယ်ဉာဏ်တော့လိုက်တယ်။သဗ္ဗံမနောကံမဉာဏပုဗ္ဗေမဉာဏနုပ္ပဝတ။ဉာဏ်ရှိသွားရှိတယ်ဉာဏ်တော့လိုက်တယ်။ဟာဒီတုပ္ပတ်နဲ့ပြုံးတဲ့အချက်ထာဝရတုပ္ပစိတ်ဖြစ်နေတဲ့အခိုက်ကလေးမှာဆိုလို့ရှိရင်ဉာဏ်ပါဝမှာမပါသေးတဲ့ကြောင့်တချို့ဆရာတွေကတပည့်တွေမှာဆရာတွေကထာဝရတုပ္ပစိတ်ဆရာတန်တော်မဖြစ်ဘူးလို့ပြောချင်တယ်။ကဲထာဝရတုပ္ပစိတ်မဖြစ်ဘူးလို့ပြောချင်ရင်စက္ကဝိညာဉ်စိတ်ရဲ့မဖြစ်ဘူးလို့ပြောရပါဘူးလားဟုတ်တယ်ပေါ့စက္ကဝိညာဉ်စိတ်တို့သောတာဝိညာဉ်ဂန္ဓဝိညာဉ်ဒီဝဝိညာဉ်တို့လည်းဉာဏ်ပါသလားမပါဘူးမပါသေးတဲ့ကြောင့်သူတို့လည်းမဖြစ်ဘူးလို့ပြောကြရရှိတာ။အေးတခုပြောမယ်။သက္ကုသောတာကထာစီတော်ကာယဆိုတဲ့ဥပ္ပယဉ်စိတ်ကြီးသံသိဆိုင်တဏှိရဏဝုထောလို့ဆိုတာ။ပစ္စဒါရဝိဇ္ဇာနဲ့မနောဒါရဝိဇ္ဇာသုံးပါးဝုထောကကရိယာစိတ်။သက္ကုသောတာကထာစီတော်ကာယသံသိဆိုင်တဏှိရဏတို့ကဝိပ္ပစိတ်။ဟာတိတုပ္ပကြတော့ဇောစိတ်။ဇောစိတ်ဖြစ်လို့ဉာဏ်ရှင်ရမယ်လို့ဒီလိုပြောကြတယ်လို့သို့သောညာနာပုပ္ပင်ကမဏလို့ဆိုတာမပြုံးခင်ကမြတ်စွာဘုရားဉာဏ်ဖြစ်ပြီးသားအတိတ်ကဘာစိတ်ဖြစ်တဲ့ခိုက်ကလေးသာအတိတ်ကဘာစိတ်မှာဉာဏ်မရှင်းတာပြောတာနော်ပြုံးမှုကိုပြုတဲ့မြတ်စွာဘုရားကသူကလို့ဆုံးကကြွားသွားတဲ့အချိန်မှာလမ်းမှာဝက်မာကြီးတောင်မြင်တော့ပြုံးတယ်ဝတ်မြင်တာလည်းဘာလို့ပြောမလဲ။ဘုန်းကြီးတို့လည်းပြောမိရဲ့လားဝတ်မြင်တာလည်းပြောပါဘူး။အဲပြောမလို့ဝတ်မြင်တာဘာပြောမလဲ။ဝတ်ခဏခဏတွေ့နော်။မြတ်စွာဘုရားကဝတ်မြင်တာမှမဟုတ်ပဲနဲ့။အဲ့ဒီဝတ်ပြီးမြင်လိုက်တဲ့အခါကျတော့အဲ့ဒီဝတ်မှနေကတခုတော့ဘုရားမှာမြမကြီး။ဇမဘုရားကနေပြီးတော့သူကသံဃာလဲလာပြီးတော့ဝတ်ဖြစ်နေတာ။ဟောဘောနဲ့ကူကခြားနာနာဖြစ်လာ။ဒီဝတ်မာနေရတစ်ချိန်တော့မှပြမပြမပြမဘူးဒါကြောင့်မို့လို့ပြမနေစကားပြောတဲ့အချိန်မှာစုံလေးတစ်ခုရှိတယ်လေပြမဖြစ်တော့တဝင်းဝင်းဝတ်စခြင်းမှာတရှုပ်ရှုံပြမကနေဝတ်တန်းဖြစ်တာတော့မရှိဘူးပေါ့သို့တော်မြတ်စွာဘုရားပြောတာကအေးဒီဝတ်ကလေးကတစ်ချိန်တော့မှဒီဝတ်မာနေရတစ်ချိန်တော့မှပြမကြီးပါလားဆိုတော့အမြင်မြင်လို့ပြောတာအဲ့ဒီမြင်တယ်ဆိုတဲ့ကညာမဖြစ်ဘူးလားဝေမမြင်လို့ပြုံးတဲ့အပြုံးဒီအာတိတုပ္ပတ်နဲ့ပြုံးတာပဲဟုတ်ကဲ့ဒီအဲ့ဒါကြောင့်မလို့အထက်ကတိကဆရာတိကဆရာရဲ့တိကဆရာတကူးရဲ့အယူအဆဇန်တဲ့ပုဂ္ဂိုလ်ရဲ့လက်ခံမြတ်စွာဘုရားရဲ့လုံးတပြားမှာအတိဉဏ်ရှိရှိရှိတယ်အာတိတုပ္ပတ်စိတ်ဖြစ်တယ်အာတိတုပ္ပတ်စိတ်မဖြစ်ခင်ကဉာဏ်ချစ်ခဲ့ပြီလားလို့ဒီလိုဆုံးအဲ့ဒါဉာဏ်ပုတ်ပဲကွာဉာဏ်နဲ့တူလို့ဖြစ်တယ်လို့ပြောတာမှမဟုတ်ပဲနဲ့ဉာဏ်ရှိသွားရှိတယ်လို့ပြောတာလေဟုတ်တယ်စကားလုံးကိုသိချာနားမအောင်ဉာဏ်ပုတ်ပဲကွာဉာဏ်ရှိသွားရှိတယ်ဉာဏ်တုပ္ပိဝတ္တဉာဏ်နောက်လိုက်တယ်လို့ပြောတာဉာဏ်နဲ့တူလို့ဖြစ်ရမယ်လို့ပြောတာမဟုတ်ဘူးနော်အေးဒါကြောင့်မလို့လောကမှာရှိတဲ့သဘာဝတရားတွေအထင်အမြင်လေးဖြစ်တတ်တယ်မြတ်စွာဘုရားသံဃာမှာလောကီစိတ်တွေဖြစ်ဘူးလို့ဒီလိုအောင်းမိတတ်တယ်မြတ်စွာဘုရားကလောကီစံတွေကိုမဝင်စားဘူးလို့တချို့ကဒီလိုထင်တယ်
မဟုတ်ဘူးမြတ်စွာဘုရားလောကီကံနဲ့ဝင်စားတာပဲဘာဖြစ်လို့လဲဆိုလောကီကံမပြောနဲ့လောကီစိတ်တွေတောင်ဖြစ်နေတာဟုတ်လားတမန်နေရင်တမန်စိတ်တော့တရားတဏ္ဍာမဖြစ်တာအကုသိုလ်စိတ်မဖြစ်ဘူးကုသိုလ်စိတ်မဖြစ်ဘူးကရိယာစိတ်ဖြစ်တယ်ဉာဏ်နဲ့ဝိပဿစိတ်ကတော့ပုံရိပ်တွေပဲလေဒါဘဝရဲ့ကံကြမ္မာရဲ့ပုံရိပ်တွေကတော့နာမပေါ့ကံကြမ္မာရဲ့ပုံရိပ်မဟုတ်လို့ရှိရင်ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဟုတ်လားကံတရားရဲ့အကျိုးလည်းမဟုတ်တာကြတော့ကရိယာစိတ်ပေါ့အဲ့ဒီစိတ်ဖြစ်တယ်လို့ဒီလိုသဘာဝတရားတွေကိုရှင်းရှင်းလင်းလင်းသစ္စာဗျာဟောကြားတဲ့အဓိကမတရားတွေချေခံပြီးတော့ခုလိုပဋ္ဌာန်းနဲ့ပတ်သက်လာတဲ့ဝိပါကပစ္စယောဒီကနေ့အသေးစိတ်နားလည်ပြီးလို့ဒီလိုပြောပါမယ်။အဲဒါကြောင့်ဝိပါကပစ္စယောဆိုတာနိရုဒ္ဓဟတန္တဘာဝေနနိရုဒ္ဓဟတန္တဘာဝယဥပက္ခကတ္တအာချုပ်ကိုကင်းနေပြီးတော့ငြိမ့်သက်တဲ့အနေထားနဲ့မိမိနဲ့ကြွတ်ွက်ပြီးတော့ဖြစ်လာတဲ့သောဘာတရားတွေအာချုပ်ကိုကင်းနေပြီးတော့ငြိမ့်သက်သွားတဲ့အနေထားဖြစ်အောင်ကျေးဇူးပြုတဲ့ဝိပါဒပစ္စည်းခေါ်ရင်လို့ဆိုတာဘောပေါ့ပြီးတော့မိမိတို့ရဲ့တဏ္ဍာမှာဖြစ်နေတယ်ဝိပါဒသဘောတရားတွေကအပြန်အလှန်ရုပ်ကတည်းကထောက်ကူပြုပြီးတော့ဆရာဆရာကြောင်းနဲ့ဆုံတိုင်းဆုံတိုင်းမိမိတို့တဏ္ဍာမှာဖြစ်နေတယ်လို့သဘာဝတရားတွေဖြစ်မှုတွေကိုစဉ်းကျင်စဉ်းစားပြီးထိုသဘာဝတရားတွေပေါ်မှာအသိဉာဏ်ကြီးရောက်တော့နောက်ဆုံးမှာထိုသဘာဝတရားတွေဖြစ်မှန်ပြန်ပြန်လက္ခဏာတွေအားလုံးကိုသိမြင်နဲ့ဉာဏ်ရလို့ကိုယ်စီကိုယ်ကနေ့တိုင်းချမ်းသာမြတ်မောပြည့်မြတ်ကြပါစေလို့ဒီမြတ်တာကိုသတ္တဝါများစွာမနောတရာသိသမေတံဘဝယံပြုသူကန္တကာမေတ္တာပုံနေပြုသင်္ကမစုပေါင်းပူအပ်မေတ္တာဓာတ်ကိုရောင်ယူပါဝင်ဝိလမင်းနှင့်ရောင်ရင်ချေယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံပြုမဲ့ဥဒုံလုံးလုံးများစွာသတ္တဝါတို့၏မနောတရာသိဉာဏ်များဖြင့်ခြင်းအေးကြီးမင်းသည့်ရေစင်ကြည်ခြင်းစေနှလုံးသည်ဟုသောရေအိုင်ဤအတွင်း၌ဒုက္ခပင်ကနာစင်္ခါဝရအိညာဒီသာတာယာပွင့်လန်းချမ်းသာဒုက္ခဒီလိုသောကုဗုဒ္ဓရာဆရာဘန်တို့သည်ဟောလန္တဝန္တာရှင်မြူးမုံလူလည်းတည်မြူးဝဲကြုံဘုကွင်းရကုန်ပြီဖြစ်၍ဒုက္ခနာလေဟောင်းလေးတဲ့ရောရှင်သင်ပြပီတိဒီဟုသောယနံတို့သည်ပဝါယံဒီကောင်းစွာမဲ့သွေတန်နိုင်၍နေကြပါစေကုန်သတည်းAmen.